James 2:23 says Abraham believed. How many believers here tonight? ကျွန်တော်တို့ကကျွန်တော်တို့ဘလို့သတ်မှတ်ထားရတယ်ကျွန်တော်တို့အသိကိုရှုပ်ဖို့ကျွန်တော်တို့ကျွန်တော်တို့ယုံကြည်သူတို့ပြောရတယ်ကျွန်တော်တို့ကဘာတွေဖြစ်တယ်ကျွန်တော်တို့
ယန်းစီကကျွန်တော်တို့ဘယ်လိုမျိုးအနေနဲ့သတ်မှတ်ထားလဲဆိုတော့ကျွန်တော်တို့အနေနဲ့သိမှတ်ဖို့ရှိတယ်ကျွန်တော်တို့ကျွန်တော်တို့ကိုကြည့်လို့ရှိရင်ကျွန်တော်တို့အားရတယ်အခုမှမရှိဘူးကျွန်တော်တို့ကနေ့စဉ်ဘိုးနေ့စဉ်ဘိုးနေ့စဉ်ပြုံးလို့ဘိုးလေးတာလဲကျွန်တော်အစတော့ကောင်းလာလေးတဲလေးလုပ်ပြန်ကျွန်တော်ပြီးလို့ရှိလို့မကောင်းတာသတ်လို့ပြန်ကျွန်တော်ပြောမိတယ်ဆုံးမိတယ်ကျွန်တော်စဉ်းစားမိတယ်ကျွန်တော်ကြံစည်မိတယ်ကျွန်တော်တွေးတော့ကျွန်တော်ချိမိတယ်ကျွန်တော်တို့ကျွန်တော်တို့ကိုယ်ကနေမှကြည့်လက်အချင်းရှိကြများဘယ်တော့မှမကောင်းတယ်ဒါမဲ့သေးတာဒီကွာခေရှုခရစ်တော်ပြောင်းအဲ့တော့ဒီအခါကျတော့ပြန်ပြန်သူ့ရဲ့တောင်းတော်လူကတော့ကျွန်တော်ပြင်နေလိုက်တာဒီကေရှုခရစ်တော်ပြားရဲ့ကေရင်ချင်းမှုဝိသမန်ကတော့ငါအတွက်ဖြစ်တယ်လို့သူ့ဘုတော်ရဲ့မှာဖော်ထားတယ်လူဒီလိုက်တာပဲကျန်စီကမင်းတို့ချောင်းမတော်တယ်လို့တက်လိုက်တာဒီတယောက်သူကြီးတယောက်ကတည့်ခါတော့တော့ဒီမှာအပြစ်ကင်းတယ်လို့ပြောတယ်သူကဘယ်လိုပြုလုပ်တာလဲကျွန်တော်တို့ကတကယ်ပြန်ကြည့်ရှိမှာကျွန်တော်ကလုံးဝချောင်းမတော်တယ်ချောင်းမတော်တယ်ဖြစ်လာတဲ့အချိန်ကျေးဇူးပြုတော့မင်းတို့ချောင်းမတော်တယ်ခံစားမယ်ကောင်းကြီးတွေဆိုတော့ကျွန်တော်ကခံစားရတာအဲ့ဒါသူ့ဘုတော်ရဲ့မှာဆက်ကြည့်တယ်လို့ရှိရင်အရာမောအရာကြောင့်ဒီမှာရှိတဲ့ဒီပုံမှာကြောက်နေကြောင်းပါလိမ့်မယ်။အရာကြောင့်ဒီမှာဘယ်လိုပုံစံလဲလို့ဒီလူကြီးလူကြီးကြီးရဲ့အဖတ်လို့ပေါ်ပြထားတယ်။ဒါပေမဲ့ဘုရားသခင်ရဲ့တက္ကသိုလ်အာဗြဟံကိုခေါ်လို့ရှိတယ်။ဟောလူကြီးစကြောင်းတော့ဘာစစ်လဲဘုရားသခင်ရဲ့ဒီပုံမှာအာဗြဟံဆိုတဲ့ဘုရားကိုခေါ်လို့ဆိုတော့ဘာရဲ့ friend ဘာရဲ့ကိုယ်ကြီးလို့တော့အလုပ်ခေါ်တယ်။အာဗြဟံတို့တက်ပြီးတော့ချင်းကြီးအာဗြဟံတို့ချစ်တယ်။အဲ့လိုကြည့်ရလို့ဆိုတော့အာဗြဟံတို့ဖြောက်ပါတယ်လို့ပြောတယ်။အာဗြဟံဖြောက်တယ်လို့ပြောတယ်။အာဗြဟံရဲ့တက်တာဆိုတော့ပြန်ပြီးတော့ကျွန်တော်တို့သိသလားဗောနကျွန်တော်ကြားထဲမှာပေါ်လာတာဆိုတော့ပြန်ကြည့်ပါအာဗြဟံဖြောက်တဲ့သူဖြစ်တာတော်ရမယ်လေ။အော်ဒါသူ့ရဲ့ချက်ရမလို့ကောင်းလားမကောင်းလား။မကောင်းဘူး။သူကတော့ဟောရတာ။ကောင်း။ကောင်းတယ်။ချွတ်နေ။ချွတ်နေတော့ချွတ်ရမှာ။ဒီသူကတော့ပြန်ချွတ်လို့ရှိရင်အာဗြဟံကလည်းသူ့ကိုပြန်ချွတ်တယ်။အာဗြဟံဒီနေ့ကျတော့သူကနေတော့မှဟိုအသာအိသာကောင်းမှတော့ဒီအေဂုတ်ကအချစ်ကြီးကိုရောက်သွားတယ်။ရောက်သွားချိန်မှာသူကသူ့ရဲ့မိမစာရာရဲရုပ်ရှင်တာတယ်။သူစိတ်နှောက်တဲ့အခါကျတော့သူကအဲ့မှာရှိရပြီကိုတို့ကကြိုက်ကြတယ်ဗောနော်ဘောဝါချောင်းလေးမျိုးတွေဒီကကြိုက်ကြတယ်ပဲအဲ့အာဗြဟံမိမောက်ဒီမှာရောက်လာတဲ့အခါမှာသူကညနေလူတွေအစာတော်ဘောကြချစ်ကြကြိုက်ကြတော့ဒါမဲ့အာဗြဟံလည်းသူ့မိမောက်ကိုဒီကောင်ကနေရရုပ်လာတယ်ဒီလိုတော့ဒီငါ့ကိုဘယ်လိုငါနဲ့မိနဲ့ဘာတော်လဲလို့ဒီလိုရှိတယ်ဒီငါရဲ့မိမောက်ကိုပြောတော့ဒီရဲ့ငါနဲ့ပေါ့ဒီကားလို့ပြောတယ်အာဗြဟံလည်းတော့သူ့မိမောက်ကိုသူ့ဘောပြောပြတာသူ့ဘောကဟိုကသူ့နဲ့ကတရှိုးနေပြောတာကိုအခုလေးကဒါကြောင့်တကယ်လည်းရောက်လည်းရောက်တော့ချင်းတဲ့အတိုင်းပဲအဲ့ဒီမှာရှိရငူကြီးမရလေးအသာတော့အကုန်လုံးညင်ညတိုက်တယ်ဒါပေမဲ့အဲ့ဒီမှာရှိရဘီယံလည်းကြိုက်ပြီးတော့ကြတဲ့ကောင်လည်းတိတ်မချင်းတော့အဲ့တော့တောင်းတီးတော့ဟောဘီယံလည်းဆိုတော့ဘီယံရှိကိုပြစ်ဆက်တာတော့ဘီယံဒီဆက်တာကတော့အမေလည်းပြောတယ်အဲ့ခုနကပြောတယ်သူကကျွန်တော်ရဲ့ဟိုညီမပါလို့ပြောတော့ဘိန်းမပါလို့ပြောတော့ကညီမပါဆိုတော့သူကဟိုတကယ် highlight လုပ်လို့သူတော့တော့သူကအဲ့ချိန်မှာဘီယံလည်းဟောဒီကောငါရောက်ပါတော့တကယ်လို့တိောက်ကြဒါပေမဲ့ငါသားရောငါရောက်ပါတော့အဲ့တော့သူရောသူပါလို့ဒါဆိုဗလာရီပေးတော့မှသူ့ရဲ့ဟိုသူ့ရဲ့မိမကိုသိပြီလေ။ဒါတော့သူ့ညီမလိုချင်တော့သိလိုက်တာ။ဒီအာဗြဟံနဲ့အဲဆာရာနဲ့ကဒီမောင်နှမပဲဆိုတော့ကသူ့ရဲ့မိမကိုသိပြီလေတာဖြစ်တယ်။ဒါပေမဲ့တကယ်တော့အာဗြဟံနေတော့မှသူ့ဟာဟိုကြောက်တယ်။သူ့ကိုတက်မှကြောက်တဲ့အခါကျတော့သူ့နေတော့မှညာလို့ပြောတာဖြစ်တယ်။လူညာပေါ့အခုခေတ်ကားမျိုးဆိုလူညာဖြစ်တယ်။သူ့လူလိန်ဖြစ်တယ်။ဒါပေမဲ့အဲ့ဒီနေရာနေတော့မှမတီးဘူးတကယ်ညီမနေတော့သိပြီလေ။ဒါပေမဲ့အဲ့ဒီညမှာဖျားကြီးကနေသွားတော့မှအဲ့ဒီရှင်ကိုသူ့နဲ့ပြေးဒီသူရဲ့မိမကိုပြေးသိမ်းတာသွားပြီးတော့ဟိုအဲ့ဒီလူအဲ့ဒီလူမိမတေးမိရတေးလူဖြစ်တယ်ပြောတယ်အဲ့မိရအဲ့မှာအရင်တောင်းတာငါသေလူဖြစ်တယ်ဘာလို့လဲဆိုတော့မိရအဲ့ဒီလူရဲ့သူများရဲ့မိမောက်ကိုတေးယူတာကိုသေလူဖြစ်တယ်ပြောတဲ့အခါမှာသူကဘင်းရရဏ္ဍာဘင်းရပါလို့အခုကသူ့ရဲ့ညီမလို့ပြောတယ်ကျွန်တော်ကညီမလို့ထင်လို့ကျွန်တော်ကဂျူနီယာပါလို့ပြောတဲ့အခါမှာဟိုကဖျားကြီးကမတင်ပြတော့ပြန်တွေးလိုက်သူကပြောရင်တော့ဇနတ်ကိုတိုးပြောလိုက်ဆိုလို့ရှိရင်အာဒဟာတမဖြောင်းမနိုင်တဲ့သူဖြစ်တယ်သူကလည်းလူလိန်ဖြစ်တယ်ဒါပေမဲ့ဖျားကြီးကညီမပြောတော့ပြောတယ်ဆိုအဲ့ဒီလူက prophet ဖြစ်တယ်ဖျားကြီးကအာဒဟာကိုအဘိကိုဘယ်လိုပြောဆိုအဲ့ဒီလူကလည်း prophet ဖြစ်တယ်ပရောဖက်ကလူလေးဖြစ်နေပါလားဆရာကြီးကလည်းဖျားသခင်လေးတော့ကသူ့ရဲ့ယုံကြည်ခြင်းအပြင်ရရရမှာကိုဖြောင်းမှတ်လို့သူကတတ်မှတ်တာဖြစ်တယ်သူ့ရဲ့အချင်းစာရိုက်တာကိုကြည့်လို့တတ်မှတ်တာပေါ့သူကဆရာကြီးနောက်တစ်ချက်ထပ်ကြည့်လိုက်လို့ရှိရင်သူကသူ့မိန်းမမဟုတ်တဲ့စာရာဆိုတဲ့စာရိုက်မိန်းမမဟုတ်ဘူးသူမှဖြစ်တယ်အဖေရတယ်ဆိုတာလက်ချက်ကြီးများပေါ့တယ်လို့ဖြစ်တယ်ဒါပေမဲ့ဆက်ပြီးဖတ်ကြည့်လို့အဖေရကျောင်းဆက်ပါလေစာရာတင်ပြလောက်ဆိုမိန်းမရဲ့အားကြီးကိုတတ်လိုက်တာပေါ့တဲ့ဟိုမိန်းမကိုယ်ကတော့ထပ်ပြီးတော့ဒီဘောသူငယ်ငယ်လေးတွေပေါ့အဲ့လိုထပ်ပြီးတော့ပြောကြအောင်ပြောရတော့ခေါ်လာတာဒီလိုဖတ်ကြည့်တော့တွေ့တော့ဟိုအာဗြဟံရဲ့အချင်းစာရိုက်ကသူ့ရဲ့ဟိုကရေစည်တက်တာကိုကြည့်တော့ဘုရားသခင်ကသူ့ကိုဖြောက်ပတ်တယ်လို့တတ်မှတ်တာပေါ့ပဲနဲ့သူ့ရဲ့ဘုရားသခင်ကိုယုံကြည်တဲ့ပုံမှာကြည့်တော့ပြောရမှာရှင်းလဲခေါ်လာတာလေအာဗြဟံဟိုတဲ့အာဗြဟံယုံကြည်ခြင်းကိုဖြောက်ပတ်ခြင်းရဲ့ဆိုဘုရားသခင်ကပတ်တယ်အဲ့ဒါကဒါကြောင့်အာဗြဟံလည်းအာရခရဲ့ကောင်းကြီးကကျွန်တော်တို့ဘောစစ်တက်တာဆိုလည်းအဲ့ခါပြည့်တရားမရှိဘူးဘာပြည့်တရားမရှိဘူးဒါမဲ့အာရဟံရဲ့ယုံကြည်ခြင်းကိုဘုရားသခင်ကမှယုံကြည်တဲ့ယုံကြည်ခြင်းကိုဘုရားသခင်ကအာရဟံဖြောက်မှတ်ခြင်းကိုတတ်မှတ်တယ်။အဲဒါဖြောက်လို့နေမကောင်းသူကယုံကြည်ခြင်းအဖဆိုပြောတယ်ဘယ်လူကြီးလို့လဲပြည်တယ်။ဒါပေမဲ့ဘုရားသခင် friend လို့ပြောတယ်ဘုရားသခင်ကလို့ပြော။အဲဒီလိုပဲကျွန်တော်တို့အသက်တာမှာရယ်ကျွန်တော်တို့ရဲ့ performance ကျွန်တော်တို့ရဲ့နေစဉ်အသက်တာကျွန်တော်တို့ရဲ့
ပါလို့ကျွန်တော်တင့်တယ်မယ်လို့ကြည့်တော့ဖျားစီကနေပြီးကျွန်တော်ဖျားမှတ်တယ်လို့တတ်မှတ်တာပေါ့ဗျာ။ခုနကျွန်တော်ခုနကကျွန်တော်တို့ရုံကြည်တယ်ဖျားစီကနေဖျားမှတ်ကြရမယ်။ရုံကြည်ဖျားမှတ်တော့ကျွန်တော်ရုံကြည်ကြရမယ်တက်စီလေးလေးလို့ပြောတယ်ဗျာ။ကျွန်တော်ရုံကြည်တယ်အောင်ဒီရှုပ်တော့ကျွန်တော်ကရုံကြည်ခဲ့တော်ရတော့ကျွန်တော်ကရုံကြည်အောင်ကြည့်တော့ဖျားစီကတော့ဖျားမှတ်တယ်လို့တတ်မှ
လိုရှိတဲ့အတင်းကြီးပြောတာလေဒီလိုကြီးတာလေဒီလိုမျိုးနဲ့စဉ်းစားရတာဒီလိုမျိုးနဲ့ကြီးရတာဟောတရက်လာတော့ကျွန်တော်တို့လာတော့ကျွန်တော်တို့ရဲ့ဘဲမှာလာမတဲ့ကျွန်တော်တို့ရဲ့ရှိတဲ့မိတ်ဆွေတွေရတဲ့စေကျွန်တော်တို့ရဲ့ကိုခန္ဓာကျွန်တော်တို့ရဲ့အတွေးခွာလို့ကျွန်တော်တို့တက်ခဲ့တာဒါပေမဲ့ကျွန်တော်တို့အဲ့ချိန်မှာကျွန်တော်စုခဲ့ပြီးကျွန်တော်ယူကြီးထားမယ်ဟာကျွန်တော်ပြန်မနှုတ်ခတ်တော်ရဲ့ပြန်ပြောတယ်ပို့မှုတော့ဖြောက်မှတ်တော်ဖြစ်တယ်ဘာလို့ဖြောက်မှတ်တော်ဖြစ်လဲဆိုတော့ဖျားသခင်ပြောလို့ဖြစ်တယ်ဖျားသခင်လည်းတော့ဖြောက်မှတ်တယ်လို့ပြောလို့ရှိရင်ဘာလို့ကျွန်တော်တို့ဖြောက်မှတ်ခွင့်လာလို့ရတာလဲအဲ့တော့ကျွန်တော်အများစီနေပြောမှာကျွန်တော်အသက်ကြရတာချောက်မှတော့ဖြစ်တယ်လို့ကြောက်နေရင်လုံးသိစီနေပြောကျွန်တော်အသက်ကြရတာအသက်ရှင်ဖို့ဖြစ်တယ်။ဒါတော့ပြီးခဲ့တဲ့ဘာသာရပ်ပြောလို့ရန်ပေါ်ကြတယ်။ဟိုကျွန်တော်စားတဲ့အခါမှာချောက်မှတော့ပြစားနေတယ်ဖြစ်တယ်။တောက်တဲ့အခါမှာချောက်မှတော့တောက်နေတယ်။ဒါဆိုလည်းကျွန်တော်ရန်ပြေတော့ချောက်မှတော့ပြန်ဖြစ်နေတာဖြစ်တယ်။ဟာလေလေ။အဲ့ဒါရန်ပေါ်ကြတယ်။ကျွန်တော်ဘာပဲလို့ကျွန်တော်ဈာမရောက်လို့ရတယ်ဖြစ်တယ်။ကျွန်တော်လည်းချောက်မှတဲ့ကျေးဇူးအစင်ကျွန်တော်ရောက်တော့ဘူးမလုပ်လို့မရဘူး။ဒါနဲ့တရားလို့တော့မင်းဆိုအဲ့ဒါကိုဂျုံကြီးဆွဲခဲ့တာဖြစ်တယ်။ကျွန်တော်ကျွန်တော်ယုံကြည်အောင်ရှောက်ယူထားတာဆိုပဲလေဘုရားကြီးကပြောတဲ့အကြောင်းကျွန်တော်ယုံကြည်ဆွေးနွေးထားတယ်။ဒါကြောင့်သောတစ်ချက်လေးနဲ့ကျွန်တော်ဥပမာလေးကိုပြောရစမ်းလေ။အဲ့ဒီကေရှုခရစ်တော်ဘုရားယုံကြည်ခြင်းဆိုတာကိုခုသခင်ယေရှုလက်ထက်မှာမဟုတ်ဘူး။ဒီကမ္ဘာ့ကိုကျမ်းရတဲ့တာကတော့စက်ပြီးတစ်ဆက်မှာဘုရားကယုံကြည်ခြင်းကိုအရင်စိတ်ရဲ့ပြည့်တဲ့ကြည့်တယ်။သူတွေကဟိုကျွန်တော်မောရှေပေါ့နော်။မောရှေလက်ထက်မှာဣသေကလူတို့ကိုဟိုဘယ်ကုန်ဒီရတယ်မှာခန္ဓာကိုယ်ကျဆောပေါ်ဆောင်ရခြင်းမှာဒီရောက်တော့မှာကျွန်တော်များရဲ့စကားကိုပုံစံနဲ့ပြောဟောလက်ထက်ကလည်းလုပ်တယ်ခါကြတော့တော့ဘာလို့ဒီလိုလုပ်ရလဲ။မိမွေတွေကထွက်တော့မိမွေတွေကထွက်တော့လေဟိုဒီဣတေလာလူကို깟ကြတယ်အလုံးစောင်းမှဖြစ်တယ်။အဲ့ဒီလိုမိမွေတွေကထွက်တော့깟တဲ့အခါမှာဟိုဘာလို့ဖြစ်လဲဆိုအဲ့လူတွေအများကြီးသေးကြတော့အများကြီးချင်းချင်းသေးတယ်မိမွေတို့အရင်စိတ်ပြည့်နေပြီဖြစ်တယ်။ဒါတော့ပြန်လို့ပြန်လဲပြန်လဲလို့ပြောကြောက်တယ်အဲ့လိုသွားတော့ခုံခုံပြီးတော့깟တော့သူလည်းဒီကြီးပါလဲ깟တဲ့ပုံစံမျိုးလေခုစခုနေထွက်လာတော့ပြန်လဲခြုံရက်ထွက်ဒီရက်ထွက်တော့သူ깟တဲ့အမျိုးဖြစ်တယ်ပေါ့နော်။အဲ့ဒီမှာလူတွေအများကြီးသေးကြတယ်ဒီတခါမှာမောရှာနေပြောမှာဘုရားကြီးကိုပြန်တော့သူကြောင်းတဲ့အခါမှာတောင်းမတဲ့အခါမှာဘုရားသခင်ကမလုပ်လို့လို့ဆိုတယ်။ဟိုကလားလုံးကြောင်းတဲ့တိုင်းချေရောက်မှုနဲ့ချေဝါလုံးနဲ့ဘယ်လိုပုံစံမျိုးလုပ်လို့တိုင်နဲ့ထောင်လို့မှာအမိမှာထောင်တာလို့ပြောရတယ်။ထောင်ပြီးတော့တော့မလုပ်လဲဆိုလို့ဆိုရင်ဝေကိတ်ကားလည်းမရှိလို့ရှိရင်အဲ့ဒီဝေရုပ်ကိုပြောကြည့်ဖို့ပြောတယ်။အဲ့ဒီဝေကိုလှမ်းကြည့်ဖို့ပြောတယ်။အလုပ်လုပ်ကြည့်လို့ရှိရင်လည်းမင်းကိတ်ကားရဲ့ဝေစစ်ပြန်လုံးဝပြောက်တော့အသက်ချမ်းသာရမယ်။အဲ့တော့တကယ်ရှုခွတော်ရတယ်ရှင်ရောကတော့ဆက်ပြောနေတယ်။ဒီကောနေဆိုတဲ့ဖန်ရှင်ကျောင်းကညချိန်မှာသူ့အနာရောနေတယ်။ဟိုဝါရောကွန်မန့်တော့ဆရာဝါကိုလိုသတိမှုတော့ကျောင်းဝင်တော့ကေရှုနာပဲဆက်တယ်ပြမတော့တဲ့ကောင်ကေရှုတော့ရှင်းနေတော့မောရှိရတဲ့ဟိုတောင်းမှဘယ်လိုမြောက်တော့လို့လူသားကိုပြောက်ထားနေတာအဲ့လိုမျိုးလူသားကိုပြောက်ကြည့်ရတယ်မှာလူသားကိုယုံကြည်တဲ့လူမှာကေရှင်ကြီးရတယ်လို့ကေရှုကတော့ပြရတယ်မှာထပ်ပြီးတော့အဲ့ဒီဓမ္မဟောအောင်ယူတော့တွန်းတယ်ကျွေးတော့ခုလိုက်ပြောတဲ့ကျမ်းစာထဲမှာဓမ္မဟောမောရှိတဲ့ကျမ်းစာထဲမှာမိမွေကိုနှက်မိမွေကက်ထားတဲ့လူကအဲ့ဒီမွေကိုလှမ်းကြည့်ရတာမှာအသက်ချမ်းသာရတယ်အဲ့ဒီမှာမိခွေတွေကခုမှပေါ့လို့အဲ့ဒီလူအချိန်မှာလူရတဲ့စဉ်းစားတော့ပြရအရင်ကောင်းတယ်ကိုယ်လည်းနည်းနည်းမှနားလည်တာရှိတဲ့အခါကျတော့ဝင်ခဲ့တဲ့ကတော့ဥပမာကျွန်တော်ဝင်ခဲ့တဲ့ကျွန်တော်ဘာမှဒီတိုင်ကြီးကိုတွားကြည့်တာအကြောင်းမဟုတ်ဘူးကျွန်တော်ဝင်ခဲ့တဲ့ကျွန်တော်ချီးလာကျွန်တော်ထင်တာရှိတယ်ဝင်တဲ့ဒါရီကိုဒီမှာဓာတ်နဲ့ခွဲမယ်ပြတော့ပြီးခဲ့တာဓာတ်နဲ့ပြတော့သူ့ရဲ့အနည်းဆုံးပြတော့အကြီးလေးစီမှာလာကျွန်တော်သိဘူးလားဒီဝင်ခဲ့တာလည်းပဲဗိဆွေတွေကတကယ်ဆိုရင်တော့ရုပ်ကြည့်မရှိဘူးဒီအဲ့ဒီမွေရုပ်ကြည့်ကိုလမ်းကြည့်ရတယ်တက်ချလာရတယ်ရုပ်ကြည့်မရှိဘူးဒါပေမဲ့အဲ့ဒီမှာသူကမလို့လေမယုံနဲ့လို့ပေါ့ပေါ့ပြီးခဲ့တာဟာကိုယ့်ရဲ့ဓာတ်ရောဘယ်လိုမျိုးသူ့ရဲ့အနည်းဆုံးရမလဲလူမျိုးတော့ပြန်ဆိုပြီးစောက်လို့စဉ်းစားလို့စောက်လို့တဲ့ကောင်အဲ့ဒီကတော့အချိန်လိုတမ်းမသေးပါဘူး။ဒါပေမဲ့ဖျားသခင်ပြောတာလို့လေတိုက်ဝေကိတ်ခံတဲ့နေရာကြီးညစ်တိုင်းလည်းအဲ့ဒီဝေကိုဝေရုပ်ကိုလှမ်းကြည့်တဲ့ဆိုတော့ချစ်ချစ်သက်ချမ်းသာရတာဖြစ်တယ်။အဲ့ဒီတော့အဲ့ဒါယုံကြည်ခြင်းဆိုတဲ့ဟာအမှစောက်လို့ပြရတယ်။ယုံကြည်ရှိတာယုံကြည်မရှိတာအဓိကမဟုတ်ဘူးလေ။ဖျားသခင်ကပြောလို့ရှိရင်ပြောရတဲ့ကျွန်တော်ကလက်လျှောက်တာဖျားသခင်ဘီးဝေကိုကိတ်ခံတဲ့လို့အဲ့ဒီဝေရုပ်ကိုကြည့်လိုက်ပါလို့ပြောတဲ့စကားကိုတိုင်းကျွန်တော်ကယုံကြည်ပြီးတော့ကြည့်တာလုံးဝဝေစစ်ကိုဖြောက်ခြင်းနေတာဖြစ်တယ်။အဲ့လိုပဲကျွန်တော်တို့ကတော့ဒီမှာတော့ကျွန်တော်တို့ဒူရဆက်ပြီးတော့ဘုဒ္ဓရှင်တွေဆက်လို့ဆက်ကြတာမျိုးတွေအဲ့ဒီမှာဘုရားခင်ကမိမိတွေနဲ့ငဲဘာလို့ရဲ့ဆက်ဆက်ဘယ်လိုကက်ခဲရလဲအစားဖြင့်ပြောရတဲ့ရှိတာဒါပေမဲ့တကယ်လို့အဲ့ဒီဆရာတော်ကပြောဆိုအရေးပဲပုံရတယ်ဘယ်လိုအဲ့ဒီတဲ့ခန္ဓာယာကြီးရဲ့မှာတော့တောကြီးနေနေပါဤတေလလူတွေပေါ်တော်ရဲတကယ်ပဲတောခန္ဓာယာကြီးတောက်ဆက်ပေါ်ရအမျိုးမျိုးရှိတယ်ဒါပေမဲ့အဲ့ဒီမိွေတွေဆိုအဲ့ဒီနေရာမှာရှိရမှာလေနေရာတိုင်းမှာမိွေတွေကြောက်ကြကောင်းတဲ့အနေကလူတို့အများကြီးရှိတာဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကသူ့ရဲ့ဂရုဏာနဲ့တော့အနေနဲ့ဆွေးနွေးထားခဲ့တာ
哎，对啊，哎，你也是吧？你来写，你来嘛写，进来嘛写。反正他嘛，哎，没有尴尬就行。然后那个不要紧，那里，哎，你哎，你没没忘记了，一直在那里录，不要搞搞笑的样子。反正哎，你你也玩笑着，不要紧，什么嘛，不要搞搞笑的，看那里在溜，不要在溜，看那里有人干的。然后呢，我也在那拍假身的，老娘今天啊，老女多了是吧？也不记得，也不记得，也不记得，别家人过来没事的了，出去的，没在在那出去的都行，也是给别人当的。你没有地方，也许不知道，没地方，没地方去的。哎呀，没多少钱，哎呀妈去啊！没多少，没多少钱呀妈的，钱去啊！没多少钱，我说你啊，哎，别人家高明的，别人家低明的，没多少钱，没多少钱嘛，这么大的，都要打我来，我谢谢你。哎，对啊，哎呀，没多少钱，多少钱？哎，你没有钱去嘛？没什么，钱嘛钱啊，没多少，别找我，咱们拿来，拿着嘛，你再得了嘛，没得高你看的打我去。好了，高你看的，别人家哎呀妈，高你看的。没事，全部都是去的，没事，有比他人家干了嘛？都没事吧？高利啊，价的，哎，我说别人给赚了，有你有我去的，咱们说，出发的时候就那么着子，我们来来去去，那出发的时候我们怎么说？不然就是全部都是都是假的，在心里面都不能让别人来的，就是你现在讲的嘛，在心里讲嘛，不然就是你没该干的那嘛，咱们身上去，哎，你没他该干的位置，让他该，就你身上面的，你为什么？不叫我哎看人家的嘛，我抓了人家，哎呀。你看那样样，我们在盖家，我盖家嘞，哦，你们盖家了，到偏我就说，哎，我们有三间了，偏我，哎搞，哎你盖家的时候，那个装电路的，就是这个。看。盖家我交钱了，楼梯我没没买啊，没楼梯我刚才盖的，如果是这个老盖了，多，我哎你那些老盖的，多多那里都盖的，差不多就就盖家盖家了，啊，楼梯我刚才盖的，你什么过年过年，我这是盖家了，那是咋做的盖家了，所以说。没有，你是嘛？没有，他是干嘛嘛？只要你在这干嘛的，只要在这干嘛的，只要没中间的哈的，只要都前的哈的，只要没露面，只要丢下去，其实干嘛？只要你在这干嘛，那就厉害干嘛？只要哪干的，没有就没有干干嘛的，丢下来。实际上，现在那个什么去弄，多少交不起。而且，人家如果没事，其实人家钱的嘛，没事多点钱的嘛，没事嘛，这个人因为该干的都没事在这干，有几个干的嘛？人家如果哎，不是，也许不着急的。这我没有，我没见过，没有见过。然后就说那天我说，你那块着就是，那钱我就是包括了，钱你那讲，钱什么钱你讲，那也包不了。哎，你看多少钱呢？你不要，他那盖房，你叫我他那盖房，这个样子啊，没有多少条件，要我他那盖房就不交。这个老盖房子呢，你光盖房，哪弄的？哪他盖一间房子？这家你讲了，你不要盖他那间房嘛？没这样的嘛？我哎，再弄我去，你没有去的，也是不着调，不着调的。要不就是这么些嘞，也是不着调的，就是。现在是有没了的，就是说，必须给抓的，也许也交不清。就是说，不管也不管交不清楚，就是哪里去嘛，哎呀，我这酸面了嘛，酸烂了嘛，就是多少条，五年的五手，一百天嘛了嘛，哎呀，就是酸烂的，哎呀，就是说兄弟差不多，就是交不交的就是啥，就是把后面的塞入，就是说，再来人家木，就是高了木，就是牛皮再来了木，就是棉再来了木，就是那个什么，牛再来了木，就是那个钢筋了木的，啥子筋了嘛？也许不要就是说，非常的交不清楚，就是说，也许差了点交。啊，我就没事，你弄点事情干嘛？你在这儿嘛，小人嘛，不要给别人他的高级员工添麻烦的。你叫我拿来点，这些干嘛？是吧？那你再说啊，就是吧？哎，不要这样。Amen. For righteousness, and he was called the friend of God. I thank God that he calls us his friends. In spite of all that we have done, if we'll only
It says it was accounted to him for righteousness, and he was called the friend of God. I thank God that he calls us his friends.